ကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page က rejected ဖြစ်မှာ request review တင်တဲ့ option ပေးနေပါတယ်ဘာမှလုပ်လို့မရဖြစ်နေတယ်ဒီပြဿနာကိုကျွန်တော်တို့ဘယ်လိုမျိုးဖြေရှင်းသွားရမလဲဘယ်လို activate ဖြစ်အောင်လုပ်သွားမလဲဆိုမှဒီနေ့ဒီမှာအားလုံးအသေးစိတ်လို့ကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်သူ့ရဲ့ page home ကိုတစ်ချက်သွားလိုက်ပါမယ်ပြီးလို့ရှိရင်နည်းနည်းအောက်ဆင်းသွားပြီးဆိုရင်ကျွန်တော်ဒီမှာ boost university ဆိုပြီးပေါ်တယ်ဒီဥစ္စာကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာတစ်ချက်ကြည့်မှဆိုရင် page not allowed to address ဆိုပြီးပြတယ်ဒီဥစ္စာကျတော့ Facebook page ဘက်ကနေကြော်ညာခွင့်ပေးထားတဲ့အတွက်ကြောင့်မို့ကျွန်တော် C detail နေပြီးတော့လို့ရှိရင်ကျွန်တော်ဒီနေရာရောက်လာပါမယ်ဒီနေရာရောက်လာခဲ့ပြီဆိုရင်တချို့ဥစ္စာမှာဆိုရင် request review တင်တဲ့ option ပေါ်တယ်အဲ့ဒီ request review တင်လို့ရှိရင်တို့ page က permanently registered ဖြစ်တော့ခဲ့တယ်ဒါမှမဟုတ် ID feed ဖြစ်တော့ခဲ့တယ်ပေါ့နော်အဲ့ဒီမျိုးဖြစ်တဲ့အကြောင်းရင်းကကျွန်တော် page ကိုအိမ်လို့စစ်ဆေးရတယ်ကျွန်တော် page ကဘာကြောင့် boost university ဖြစ်ရလဲဘာကြောင့် page not allowed address ဖြစ်ရဆိုမှတခြားလေးစစ်ဆေးပြီးမှ rejected ဖြစ်တဲ့ post ကိုဖြတ်ပြီးမှအဲ့ဒါမှ request review တော့ပြီးတင်ရပါတော့ rejected ဖြစ်တဲ့ post ဘယ်မှာတွားကြည့်ရလဲဆိုရင်ကျွန်တော် tab အသစ်တစ်ခုမှပြမယ်ဒီ page မှာဆိုရင် profile ပုံတစ်ခုနဲ့ရိုးရိုးပုံတစ်ခုမှာတော့ register ထိထားတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒီပုံနှစ်ပုံစလုံးဖြတ်ပြီးတော့တဲ့အတွက်ကြောင့် request ပြုတော့ပြီးတင်လို့ရတယ်ပေါ့နော်ကျွန်တော်မှတစ်ချက်ပြပေးမယ်ဒီ page ရဲ့ profile မှာဆိုရင်ကျွန်တော်မှာဆိုရင် profile ပုံနဲ့ကျွန်တော်ဖြတ်ထားပေးတယ်ပြီးလို့ရှိရင်အခြား register ထိထားပုံနဲ့ကျွန်တော်ဖြတ်ထားပေးတဲ့အတွက်ကြောင့်ဒီ page ကျွန်တော်အားလုံးစစ်စစ်ကြည့်တဲ့ချိန်မှာအားလုံး okay ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီဥစ္စာ request ပြုတော့ပြီးတင်ပေးပါမယ်ဒါပေမဲ့ကျွန်တော်ဒီမှာတစ်ချက်ကြည့်မှာဆိုရင် request ပြုတင်မှာဆိုရင်ကျွန်တော်ဒီမှာ request ပြုတင်တဲ့ option မိမိလေးဖြစ်နေတယ်ဥစ္စာဒီ request ပြုတင်လို့မရဘူးဒါပေမဲ့ကျွန်တော်ဒီပြဿနာမျိုး Facebook team နဲ့ခဏခဏ like ချက်တယ်နဲ့ခဏ Facebook team ကနေကျွန်တော် link တစ်ခုချပေးထားရှိတဲ့အတွက်ကျွန်တော်အဲ့ဒီ link နဲ့ဘယ်လို affiliate တင်ရမလဲဆိုပြီးကျွန်တော်တစ်ခါလေးပြပေးပါမယ်တကယ်လို့အဲ့ဒီ link ကိုရချင်တယ်ဆိုရင်လည်းကျွန်တော်ရဲ့ private group link ကို join လုပ်ဖို့နိုင်ပါတယ်အဲ့ဒီ private group link မှာကျွန်တော်တို့ link လေးစာသားတွေအားလုံး provide လုပ်ပြီးထားပေးထားပါအဲ့အတွက်ကျွန်တော် link ကိုကျွန်တော်တစ်ချက် copy ပူလိုက်ပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ page register ဆိုမှ request review တင်တဲ့ဒီ link ကိုကျွန်တော်တစ်ချက် copy ပူမယ်ဒီ plus icon တစ်ချက်နေမှာ page လုပ်ပြီးကျွန်တော်တွားလိုက်ပါမယ် Okay ကျွန်တော်ဒီမှာကြည့်မှဆိုရင် request review of registered page ဆိုပြီးအောက်မှာဆိုရင် select your page ဆိုပြီးသူကပြပါတယ်ကျွန်တော်ဒီအခုဖြစ်တဲ့ page ကိုကျွန်တော်တစ်ချက်သွားပြီးမှထည့်ရပါမယ်ကျွန်တော် case မှာဆိုလို့ရှိရင်ဒီ Candyland ပေါ့နော်ဒီ Candyland page ကိုကျွန်တော်တစ်ချက်ထည့်ရမယ်အတွက်ကြောင့်ဒီ Candyland page ကိုကျွန်တော်တစ်ချက်ယူပြီးသွားလိုက်ပါမယ်ကျွန်တော်ဒီ page service လုပ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာ page ကနည်းနည်းများတယ်ပေါ့နော် Okay ကျွန်တော်ဒီမှာဆိုရင် Candyland page တွေ့ပြီးတာတစ်ချက်နေမယ် Okay ပြီးလို့ရှိရင်ကျွန်တော်ဒီမှာဆို I'm not sure which was violation ကျွန်တော်တစ်ချက်ယူပြီးတော့မယ်ကျွန်တော် page ကိုတခြားစစ်ဆေးပြီးမှတိုင်းဒီဥစ္စာနဲ့ live ဖလားဆိုတခြားစစ်ဆေးပြီးမှတိုင်းကျွန်တော်တစ်ချက်သွားမယ်တကယ်လို့ကျွန်တော် page မှာအခြား branded ကြောင့်ဖြစ်တော့ခဲ့တယ်ဒါမှမဟုတ်အခြား copy content အခြား video ကြောင့်ဖြစ်တော့ခဲ့ဒါမှမဟုတ် reuse content တစ်ခုကြောင့်ဖြစ်တော့ခဲ့တယ် and ဝါဒကျွန်တော်တစ်ချက်ယူအခြားသော reason ကြောင့်ကျွန်တော်ဒီ distribute စားတွေပဲရေးပြီးမှအဲ့မှာကျွန်တော် request ပြီးတော့တင်ရတယ်ဒါပေမဲ့ဒီ page မှာတော့ logic ဖြစ်တဲ့ပုံနှစ်ပုံမှရှိရဲ့အဲ့နှစ်ပုံလုံးကျွန်တော်ဖြတ်လိုက်တဲ့အတွက်ကြောင့်ကျွန်တော်ဒီဥစ္စာနဲ့ကန့်နေတဲ့အတွက်ကြောင့်ကျွန်တော်ဒီဥစ္စာကို send ဆိုတော့ပို့လိုက်ပါမယ် Okay ကျွန်တော်ဒီလိုပို့လိုက်ပြီဆိုရင်ဒါ Facebook team review တဲ့ 100% ကြတော့ခဲ့ပြီကျွန်တော်ဒီပုံစံမျိုးဖြစ်တော့ခဲ့ပြီဆိုရင် Okay ကျွန်တော်ဒီ step ပြီးတော့ခဲ့ပြီဆိုရင် နောက်တစ် step တစ်ခုမှကျွန်တော် request ပြီးတော့ပြီးတင်ရပါမယ်အခုချိန်မှာ Facebook team တစ်ခါနဲ့ auto system နဲ့တွားတဲ့အတွက်ကျွန်တော်ဒီ request ပြီးတော့ပြီးတင်တဲ့အခါအနည်းဆုံးကျွန်တော်2နေရာ3နေရာနေ request ပြီးတော့ပြီးတင်ရပါတယ် Facebook team ကလည်းသူကပြောတယ်ပေါ့နော်အခုချိန်မှာသူတို့ကအားလုံးက auto system နဲ့တွားတဲ့အတွက်ကျွန်တော် request ပြီးတင်လို့ရှိရင်2နေရာ3နေရာတင်ပေးမယ်အဲ့ဒါမှပို့ပြီးထိရောက်မှုရှိရဆိုပြီးသူတို့ပြောတယ်အဲ့ဒါမှအထက်လို့ပြင်မှသူတင်ပေးတာပေါ့နော် Okay step ပြီးတော့ခဲ့ပြီဆိုကျွန်တော် tab အသစ်တစ်ခုဖွင့်မှပြန်မှဒီ link တစ်ခု provide လုပ်ပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ URL link ထည့်မှာဆိုတော့ကျွန်တော်ဒီ page ရဲ့ URL link ကိုကျွန်တော် check copy လိုက်ပါမယ်ဒါကြတော့အားလုံးနီးစနစ်ကြမှန်ကန်လုပ်ပြီးတော့ပါကျွန်တော်ဒီ request review တင်ဖို့ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ Facebook account ID တင်ထားရမယ်အဲ့ဒီ ID တင်ထားမှလည်း request review တင်လို့ရတာပေါ့နော် Okay ပြီးလို့ရှိရင်ကျွန်တော်ဒီမှာစာသားကိုကျွန်တော်တေချာလေးရေးပြီးထည့်သွားမယ်အဲ့ဒီစာသားကျွန်တော်စာလုံးမာလို့မရဘူးတေချာလေးရေးပြီးသွားမှအတွက်ကျွန်တော်အဲ့ဒီစာသားကျွန်တော်ရေးထားပြီးသားရှိတယ်ကျွန်တော်ဒီမှာပေါ့နော်အားလုံးကျွန်တော်ရေးထားပြီးတဲ့ရှိရကျွန်တော်ဒီဥစ္စာလေးကျွန်တော် copy ကူးပြီးထည့်မယ်ဒါပေမဲ့ကျွန်တော်ဒီနေရာကိုနည်းနည်း edit လုပ်ပြီးသွားရပါဘူးဒီမှာ page ID ဆိုတဲ့နေရာမှာဒီအခု register ဖြစ်တဲ့ page ID ကျွန်တော်တစ်ချက် copy ကူးလိုက်မယ်နောက် page က30ပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်တစ်ချက်လာမယ်Okay ဒီမှာနောက် page 30အားလုံးကျွန်တော်ဒီဥစ္စာ edit လုပ်လို့ပြီးတော့ခဲ့ပြီကျွန်တော်ဒီဥစ္စာပြန်တစ်ချက် check လုပ်ကြည့်မယ် Okay ကျွန်တော်စလုံးတစ်လုံးမားနေပေါ့နော်အဲစလုံးကျွန်တော်အကြည့်လို့ရမယ် Okay ကျွန်တော်ဒီလိုအားလုံး right ဖြစ်တော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် copy ပူလိုက်ပါမယ်ပြီးကျွန်တော်အခုနဲ့နေရာတစ်ချက်လာ page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ screenshot တစ်ခုထည့်မယ်အဲ screenshot ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် screenshot ဆွဲပြီးထည့်ရပါမယ်ကျွန်တော်တစ်ချက်ဆွဲလိုက်ပါမယ်
Okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုအခုနဲ့တစ်ချက်လာပြီးကျွန်တော်ဒီအောက်ကျွန်တော်တစ်ချက်နေပြီးမှအခုနဆွဲလိုက်တဲ့ screenshot ကျွန်တော်တစ်ချက်ထည့်လိုက်မယ် Okay တော့ routine ဖြစ်နေခဏစောင့်ပါတော့ Okay ဒီ step ပဲအားလုံးပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီကနေ့ request review topic တင်လို့ရှိရင်ဒါ Facebook team review တဲ့ 100% ကြာတော့ခဲ့ပြီပေါ့နော်ကျွန်တော်ဒီမှာဆိုရင် from submit successfully ဖြစ်တော့ခဲ့ဒီပုံစံအားလုံးဖြစ်တော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီ step က24နာရီ 48နာရီဒါမှမဟုတ်92နာရီပေါ့အကြဆုံးတစ်ပတ်အတွင်းဒီဥစ္စာပြန်မှာ edit ဖြစ်တော့ခဲ့မှာပြန်မှာ boost post ဖြစ်တော့ခဲ့မှာပေါ့နော် Okay ဒီနေ့ဒီဗီဒီယိုမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးနားလဲသဘောပေါက်မှာထင်တယ်တကယ်လို့လူချင်းမျိုးတွေ page မှာဖြစ်စေ ad account မှာဖြစ်စေအဲ့ဒါတခုကြုံတွေ့လာခဲ့တယ် page quality အနည်းအဝါရောင်တခုဖြစ်တော့ခဲ့တယ်ဆိုရင်ကျွန်တော်ဒီအပေါ် Viber နံပါတ်စစ်ကျွန်တော် contact လုပ်မှမြင်ရနိုင်ပါတယ်ပြီးလို့ရှိရင် face လုပ်ခဲ့ဖို့နိုင်ပါတယ်ဒီဗီဒီယိုလုပ်ပေးရခြင်းအကြောင်းရင်းကကျွန်တော်ဒီ page owner တွေဖက်ကနေသူတို့ဖက်ကနေဗီဒီယိုလုပ်ပြီးပါဆိုကျွန်တော်ဒီဗီဒီယိုလေးလုပ်ပြီးတချို့ဗီဒီယိုမှာနည်းနည်း sync to sync ဖြစ်တော့ခဲ့နည်းနည်းဗီဒီယိုထက်တော့ခဲ့ရင်တီးခံပြီးပဲကြည့်ပြကြပါအားလုံးကျွန်တော်ကျေးဇူးတင်ပါတယ်